မင်္ဂလာပါခင်ဗျာအားကစားမှတ်စုအစီအစဉ်ကနေကြိုဆိုပါရစေဒီတစ်ခါမှာတော့ကမ္ဘာဖလားပြိုင်ပွဲဝင်ခွင့်ရဖို့လက်တကမ်းလိုရောက်နေတဲ့အင်ဒိုနီးရှားဘောလုံးအသင်းအကြောင်းနဲ့အောင်မြင်မှုနောက်ွယ်ကအကြောင်းအရာတွေကိုတင်ဆက်ပေးပါမယ်ပထမဆုံးအနေနဲ့အင်ဒိုနီးရှားဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌအဲရစ်တိုဟာရဲ့စကားနဲ့စလိုက်ရအောင်ပါသူပြောတာကရေတူအနေနဲ့အင်ဒိုနီးရှားဘောလုံးအသင်းကိုကမ္ဘာအဆင့်100အတွင်းဝင်အောင်ဆောင်ရွက်ဖို့ရည်မှန်းထားပါတယ်လူငယ်အဆင့်ကနေစပြီးအင်ဒိုအသင်းကိုတီထောင်သွားမှာဖြစ်ပြီးရေရှည်မှာကမ္ဘာဖလားကိုဝင်ပြိုင်ခွင့်ရဖို့ရည်ရွယ်ထားပါတယ်ဒီနေရာမှာအင်ရှင်ဖြစ်ကျင်းပပြီးဝင်ခွင့်ရတာမျိုးမဟုတ်ပဲပါဝင်ရှင်ပြိုင်ခွင့်ရတဲ့အသင်းတစ်သင်းအဖြစ်ဝင်ရောက်ရှင်ပြိုင်ခွင့်ရတာမျိုးအဲ့ဒါမျိုးကိုရည်ရွယ်တယ်လို့ပြောပါတယ်အင်ဒိုဥက္ကဋ္ဌရဲ့ပြောစကားနဲ့လက်ရှိအင်ဒိုနီးရှားအသင်းရဲ့အခြေအနေတွေကိုကြည့်ကြရအောင်ပါအခုချိန်မှာအင်ဒိုအသင်းက2026ခုနှစ်ကမ္ဘာဖလားပြိုင်ပွဲကိုဝင်ရောက်နိုင်ဖို့တတိယအဆင့်မှာဂျပန်ဆော်ရီတရုတ်စတဲ့အသင်းတွေနဲ့အပြိုင်ကစားနေတာပါဒီအဆင့်မှာပထမနဲ့ဒုတိယရတဲ့အသင်းကကမ္ဘာဖလားကိုတိုက်ရိုက်ဝင်ခွင့်ရမှာဖြစ်ပါတယ်အင်ဒိုနီးရှားအသင်းကအခုအမှတ်ပေးစရာမှာတတိယနေရာမှာရှိပြီးဒုတိယနေရာမှာရှိတဲ့ဩစတြေးလျရဲ့အောက်တမှတ်ကွာနဲ့6မှတ်ရထားပါတယ်အဆင့်3မှာရှိနေတဲ့အသင်းကနေအဆင့်6မှာရှိနေတဲ့အသင်းအထိအသင်းအားလုံးက6မှတ်စီရထားတာကြောင့်လက်ကျန်ပွဲတွေကနောက်တစ်ဆင့်အတွက်မိုးရဲကြီးတဲ့ရောက်နေပြီလို့ဆိုရမှာပါအင်ဒိုအသင်းကအခုချိန်မှာပြင်ဆင်ပြောင်းလဲမှုတွေအများပြားပြုလုပ်ပြီးကမ္ဘာဖလားခြေစစ်ပွဲတတိယအဆင့်ပြိုင်ပွဲမှာဒုတိယနေရာကနေကမ္ဘာဖလားကိုတိုက်ရိုက်တက်ရောက်ခွင့်ရအောင်ကြိုးစားနေပါတယ်ရလက်တွေကောင်းအောင်ဆွမ်းဆောင်ပေးနိုင်တဲ့နီးပြကြီးရှင်တေးယုံနဲ့လမ်းခွဲခဲ့ပြီးနယ်သာလန်နိုင်ငံသားနာမည်ကျော်ကစားသမား Patrick Kluivert ကိုခန့်အပ်ထားခဲ့ပါတယ်ဒါပြင် Jordy Crack ကိုပါအသင်းရဲ့နီးစနစ်အကြံပေးဖြစ်ခန့်အပ်တာကြောင့်ရီမန်းချက်ကအတော်လေးမြင့်မြတ်မှထားပြီးပြင်ဆင်နေတယ်လို့ပြောရမှာပါKluivert ဟာ2014ခုနှစ်ကမ္ဘာဖလားမှာတတိယရခဲ့တဲ့နယ်သာလန်အသင်းရဲ့လက်ထောက်နီးပြဖြစ်ဆောင်ရွက်ခဲ့တယ်လို့ကင်မရွန်လက်ရွေးစင်အသင်းရဲ့လက်ထောက်နီးပြဖြစ်ပါဆောင်ရွက်ခဲ့ဘူးသူပါအင်ဒိုလက်ရွေးစင်အသင်းအချိန်တိုတိုနဲ့ထိပ်ဆုံးအဆင့်ကိုရောက်ဖို့ကြိုးစားခဲ့ရမှာအသုံးပြုခဲ့တဲ့အဓိကနီးလန်းတွေကတစ်ချက်ကတော့နိုင်ငံတကာကအင်ဒိုနီးရှားသွေးနှောတွေကိုခေါ်ယူအသုံးပြုခဲ့တာပါတနည်းပြောရရင်မွေးစားသားကစားသမားတွေကိုခေါ်ယူအသုံးပြုခဲ့တာလို့ဆိုရမှာပါအဲ့ဒီထဲမှာစပိန်မှာမွေးစပိန်မှာကြီးပြီးစပိန်အသင်းရဲ့တက်တန်းလိုက်လက်ရွေးစင်အသင်းတွေမှာကစားခဲ့တဲ့ဂျော်ဒီအာမတ်အခုလက်ရှိပရီးမီးယားလိပြိုင်ပွဲဝင် Wolves အသင်းရဲ့အသက်22နှစ်ယောက်လူငယ်အသင်းမှာကစားနေတဲ့နောက်ခံကစားသမားဟပ်ပနာတို့လိုကစားသမားတွေပါဝင်နေပါတယ်ဟပ်ပနာကလည်းနယ်သာလန် U19 လက်ရွေးစင်အသင်းရဲ့ကစားသမားဖြစ်ခဲ့ဘူးသူပါဒါပြင်ဒိန်းမတ်ကလပ်ကိုပင်ဟေဂင်မှာကစားနေတဲ့ Kevin Dix နဲ့နယ်သာလန်ကလပ် FC20 အသင်းမှာကစားနေတဲ့ကစားသမားဟေးဂျာဆိုလည်းအင်ဒိုနီးရှားလက်ရွေးစင်အသင်းမှာပါဝင်ပါတယ်လက်ရှိအင်ဒိုနီးရှားအသင်းရဲ့လက်ရွေးစင်ကစားသမားအများစုကနယ်သာလန်လက်ရွေးစင်အသင်းမှာပါဝင်ကစားခဲ့ဘူးသူအများစုနဲ့ဖွဲ့စည်းထားတာပါဒါအပြင်စပိန်ဘယ်ဂျီယံအီတလီစတဲ့နိုင်ငံလူငယ်အသင်းတွေမှာကစားဘူးတဲ့ကစားသမားတွေလည်းပါဝင်နေပါတယ်ကမ္ဘာဖလားခြေစစ်ပွဲအတွက်ရွေးချယ်ထားတဲ့ကစားသမား28ယောက်မှာ9ယောက်ပဲအင်ဒိုနီးရှားနိုင်ငံဘွားတွေဖြစ်ပြီးကျန်လက်ရွေးစင်20ဦးကတော့ဥရောပတလွှားနိုင်ငံအသင်းတွေကလူငယ်လက်ရွေးစင်ကစားသမားဖြစ်ကစားခဲ့ကြဘူးသူတွေပါအထူးသဖြင့်တော့နယ်သာလန်လူငယ်အသင်းမှာကစားခဲ့ကြသူအများစုပါဝင်ပြီးစုပေါင်း18ယောက်ထိပါဝင်ပါတယ်ဒါကတော့အင်ဒိုနီးရှားနိုင်ငံနဲ့နယ်သာလန်နိုင်ငံတို့ရဲ့နောက်ခံသမိုင်းကြောင်းတွေကြောင့်နယ်သာလန်ကစားသမားအများပြားပါဝင်နေတာလို့ဆိုရမှာပါ20ရာစုမတိုင်ခင်အထိအင်ဒိုနီးရှားနိုင်ငံကနယ်သာလန်နိုင်ငံအကြီးဆုံးကိုလိုနီနယ်ဖြစ်ခဲ့တာကြောင့်ဒီနိုင်ငံကြားကဆက်သွယ်မှုတွေကပိုကောင်းနေတာပါဒါကြောင့်လည်းအင်ဒိုအသင်းမှာနယ်သာလန်နွယ်ဘွားကစားသမားတွေကိုပိုပြီးခေါ်ယူနိုင်တာလည်းဖြစ်ပါတယ်ပြီးတော့ဒီအသင်းရဲ့ပြင်းပြအသက်က 24.5 နှစ်ပဲရှိသေးတာကြောင့်ရေရှည်အတွက်ရည်ရွယ်ထားတယ်ဆိုတာသိတာထင်ရှားပါတယ်အင်ဒိုနီးရှားအသင်းရဲ့တန်ကြီးကိုနာမည်ကျော်အားကစား website Transfer Market ကတွက်ချက်ရမှာယူရို 36.53 သန်းတန်ကြီးရှိတယ်လို့တွက်ချက်ထားပါတယ်ဒီလိုတွက်ချက်မှုကဖိလစ်ပိုင်အသင်းနဲ့ကစားခဲ့စဉ်ကပါဝင်ခဲ့တဲ့ကစားသမားတွေတန်ကြီးအပေါ်မူတည်ပြီးတွက်ချက်ထားတာပါဒီတန်ကြီးက Transfer Market ရဲ့သတ်မှတ်ချက်ဖြစ်ပြီးမြန်မာလက်ရွေးစင်အသင်းထက်10ဆကျော်ပိုမြင့်တဲ့အသင်းလို့ဆိုရမှာပါမြန်မာအသင်းကတော့ယူရို 3.6 သန်းတန်ကြီးရှိတယ်လို့တွက်ချက်ထားပါတယ်အင်ဒိုအသင်းကလာမယ့်မတ်လ20နဲ့25ရက်နေ့တွေမှာကမ္ဘာဖလားတတိယအဆင့်ခြေစစ်ပွဲကစားဖို့ရှိပါတယ်20ရက်နေ့မှာဩစတြေးလျအသင်းရဲ့အိမ်ကွင်းမှာကစားရမှာဖြစ်ပြီးပထမကြော့အင်ဒိုနီးရှားအသင်းရဲ့အိမ်ကွင်းမှာဂိုးမရှိသေးကြခဲ့ပါတယ်နောက်ထပ်တစ်ပွဲကတော့25ရက်နေ့မှာကစားရမှာဖြစ်ပြီးဘာရိန်းအသင်းကိုအိမ်ကွင်းမှာဧည့်ခံကစားရမှာပါပထမအကြော့က2ဂိုးစီတည်ကြခဲ့ကြပါတယ်ဒီနှစ်ပွဲကသူတို့အတွက်အတော်လေးရေးကြီးတဲ့ပွဲလို့ဆိုရမှာဖြစ်ပြီးဒီနှစ်ပွဲမှာသာရလဒ်တွေကောင်းခဲ့ရင်ကမ္ဘာဖလားပြိုင်ပွဲဝင်ရောက်ရှင်ပြိုင်ခွင့်ရဖို့အခြေအနေကောင်းကိုပိုင်ဆိုင်နိုင်ပြီလို့ဆိုရမှာပါဒီ
ဒီတတိယအဆင့်မှာအုပ်စုပထမနဲ့ဒုတိယမရခဲ့ပေမဲ့လည်းတတိယနဲ့စတုတ္ထနေရာရခဲ့ရင်လည်းကမ္ဘာဖလားဝင်ခွင့်အတွက်နောက်တစ်ဆင့်ထပ်ကစားဖို့ရှိပါသေးတယ်လက်တလုံးမှာဆော်ဒီအာရေဗျနဲ့နှစ်ကြော်လုံးကစားခဲ့ပြီးရလဒ်တွေကောင်းခဲ့တာကြောင့်အင်ဒိုနီးရှားအသင်းနောက်တစ်ဆင့်တက်ဖို့အခွင့်အရေးကောင်းနေတယ်လို့ဆိုရမှာပါဒီလိုကြီးမားတဲ့အခွင့်အရေးအတွက်အင်ဒိုနီးရှားပြည်သက်တွေကလည်းအားပေးဖို့အစဉ်သင့်ဖြစ်နေကြပါပြီအင်ဒိုအသင်းရဲ့အိမ်ကွင်းမှာကျင်းပမယ်ဘာရိန်းအသင်းနဲ့ပွဲစဉ်အတွက်လက်မှတ်တွေကလည်းပွဲကစားပြီးတစ်ပတ်အလိုမှာပဲရောင်းကုန်သွားပြီလို့အင်ဒိုနီးရှားဘောလုံးဖက်ချုပ်ကထုတ်ပြန်ပါတယ်ကမ္ဘာဖလားဘောလုံးပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရဖို့အာဆီယံရပ်ဝန်းကအသင်းတစ်သင်းကတော့အခြေအနေကောင်းတွေပိုင်ဆိုင်ထားခဲ့ပါပြီကျွန်တော်တို့ရဲ့အိပ်ပျော်နေတဲ့အာရှကြားကြီးရောဘယ်တော့နိုးမှာလဲပြည်သက်တွေအနေနဲ့မွေးစားကစားသမားတွေအကြောင်းပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အာရှကြားကြီးအကြောင်းပဲဖြစ်ဖြစ်ရေးချင်ပြောချင်တာတွေရှိရင် comment မှာရေးပေးသွားလို့ရပါတယ်အားပေးခဲ့ကြတဲ့ပြည်သက်များအားလုံးကိုကျေးဇူးတင်ပါတယ် Sport Channel လေးကို Subscribe လုပ်ပေးဖို့တောင်းဆိုပါရစေပြည်သက်များအဆင်ပြေပျော်ရွှင်ကြပါစေလို့ဆုတောင်းပေးပါတယ်